像刚强，滚烫刚强。刚强什么像？古迪嘛，迪嘛是的，第一类是无锡酒馆的像啦。好嘅，好嘅，好嘅，像第像第像个用几多来批到第哦，培养呢不得比到像不如用几木器的时候呢，表表个样。好嘅，真老爷用几钱也顺的，阿库就都个钱的，第。มัน นี่ ตรง ก็ ที่ ชุน ละ กู้ เย็น เนี่ย ก็ เนี่ย เปลี่ยน ซะ เดะ 10 ปวย หา พะย่ะ เย่ กอง จี อภิ ปา เดะ 10 ปวย หลุ จร คัน อยู่ เลย ครับ ปี้ ตอม มา พะย่ะ ทะคิน เย่ เจซู จ่อง เบ จร ตู่ อ่ะ มะ เมียว ลิ่น เดะ เจซู ดี อะ มาย คัน ซา ยะ เดะ ไอ้ หลุ ผิด เดะ คา จา ดอ พะย่ะ เย่耶稣就启蒙进的那点的看进的好的好的白说就如第十困难的龙龙别开一下三类的好的爱的情嘛问拉的耶稣的呀爸妈对中的西家大伯谢对中来么西部的家的能爱爷的能爱爷的三的哈的呀来爱的情嘛的啊比亚他比嘛不会跟我们的路基的老辈的那个耶稣女那家的情绪的把他批了没说的哈不都嘛我弟弟家弟的嘛好不好还有耶稣的我来的那个耶批心的亚没没亚不说的哈来比我比亚路嘛批的啊你他是来嘛批您家也来没亚爱他没有钱的骗你的说是他骗来人这种也也不的呀得给大家开家的钱嘛我拿我那边列毕业的路面骗了嘛啦出的对的的啊你还是我不的不如骗嘛嘞出的但的压力不嘞啊你还是的比如嘛就如改的连那个嘞的八一数的我七十点名我是啊的大概也等了连那个嘞我是不会嘛嘛三地的连那骗你的哎呦别是不会嘛嘛我三大的列队三大的啊没细的连那数的列队是不会的嘛也是三大人不如骗没数的哈嘞就如没地难无困难比较多呗，就如也的也不的也，谁的阿念他个来不留皮拉没说的啊，大部分对中嘞，阿么其他的卡家罗，和当地人呢也认得妈妈呢不，阿路呢，就罗也看啥去了，阿路去开的，但么，大概是啥皮的亲嘛，就罗我阿路听他的啊，少年的呀，对呀，得苦嘛，没皮布。阿龙啊，皮亚西西的答应呗，西西龙龙的，不比嘛到嘛，的，过夜六米五七的，睡的，过夜那个夜没比哩没亲，他楼下干呀没说的，睡的的呀，多啊的多啊，我那边嘛，的。切单嘛，背的大文哥摊上家的，等你等你这边收收收收呗。比如嘛，假如大伯嘛，来对嘛，三亚地的，来呢，等那个嘞，爸妈的都看嘛，背部，比如亚的，甘露亚的，东地的来呢，皮多的，哎，那里阿龙个偏心也接受了。就如看有的，不要紧，接受为了阿龙过来，就如表的，比如嘛，不要紧，接受亲们的，老百姓的，哎呦，大家，南阿爷呢，生在吉萨地嘛嘞，就如表的，的，就如表叔出年的，还的阿龙啊，不要紧，南边木那边，就如大的客家的，阿库提。的我不研究苏亚个多读个多两年那边偏心情的四一年那边偏心情的就如被个叫做
စီရနီလာနဲ့ဖြည့်ရှင်းတာဟာအနိဘောင်း90ကျော်နေပြီအဲ့တော့ပြင်လုံစာချုပ်ချုပ်ပြီးမှအဖွဲ့စည်းလာတဲ့ပြီးထောင်စုဖြစ်တယ်အဲ့ဒါချမ်းပြီးကချင်ပြီးချင်းပြီးကရင်ပြီးအားလုံးဗမာပြီးအားလုံးကိုပြီးထောင်ဒီကိုစုစည်းပြီးမှပြီးထောင်စုဖြစ်လာတယ်အဲ့တော့ဒီပြီးထောင်စုဖြစ်လာတယ်ဆိုတဲ့တက်တရားပြင်လုံစာချုပ်ဖြစ်တယ်အဲ့တော့ပြင်းလုံးစာချုပ်ကိုလေးစားရအောင်ပြင်းလုံးစိတ်ဓာတ်နဲ့ပြင်းလုံးဂတိကိုယ်နဲ့ပဲဟုတ်ကဲ့အဲပြီးတော်စုကိုတည်ဆောက်ရအောင်စိမံတဲ့ပြီးတော်စုပဲတည်ဆောက်ရအောင်အခုကကျတို့တိုင်းသားဒီကဗမာလူမျိုးရဲ့အောက်မှာဒုတိယနိုင်ငံသားလူလူအဲဗမာလူမျိုးတွေရဲ့လက်အောက်ခံနိုင်ငံသားပုံစံနဲ့အဲကိုလူနီလူလူဖြစ်နေတဲ့အခါကျတော့ဒါပြီးတော်စုမရှိဘူးအဲ့တော့ဒီပြီးတော်စုစစ်ဖို့ဆိုတဲ့အဟာကလက်နဲ့ပါဆရာမလူဘူးစစ်ပါဆရာမလူစစ်လဲတိုက်ဖို့မလူဘူးနိုင်ငံရေးနီလာနဲ့ဖြည့်ရှင်းသွားဖို့ပဲဖြစ်တယ်အဲ့တော့နိုင်ငံရေးနီလာနဲ့အဲဖြည့်ရှင်းရင်ဒီပြည်တွင်းဆရာညင်ရေးသွားမှာဖြစ်တယ်အဲ့တော့ကျတို့အဲနိုင်ငံရေးနီလာနဲ့ဖြည့်ရှင်းဖို့ဆိုမှကျတို့ KI ဝအဖွဲ့အစည်းကချင်းအဖွဲ့အစည်းကတခြားလက်နက်ကိုင်ဆေဖွဲ့ဒါအပြည့်အခက်ရဆိုင်သွားရင်လေကျတို့ကအပြည့်အခက်မရဘူးဘာလို့ဆိုတော့အပြည့်အခက်ရပြီးမှအဲဒီပြောဆိုကြတဲ့အတွေ့အကြုံကကျတို့18နှစ်လုံလုံအတွေ့အကြုံရှိခဲ့ပြီဟုတ်ကဲ့အဲ18နှစ်လုံလုံကျတို့ကိုငင်းချမ်းရဲဆိုမှအဲခေါ်တမုတ်တယ်ဒါပေမဲ့တကယ်ငင်းချမ်းရဲမဟုတ်ဘူးလက်နဲ့ချရဲပဲဖြစ်တယ်တို့က18နှစ်ပြည့်တဲ့အချိန်မှာကျတို့ကဘာမှနိုင်ငံရေးဖြည့်ရှင်းချက်လည်းမရပဲနဲ့မပါပဲနဲ့လက်နဲ့ချပါဆိုမှနောက်ဆုံးတော့အဲ့လိုပြောလာတယ်ကျွန်တော်ကလက်နဲ့မချနိုင်ဘူးအဲလက်နဲ့ကင်နေတာဟာကျွန်တော်ရဲ့နိုင်ငံရေးအခွင့်အရေးကျွန်တော်ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ကျွန်တော်ရဲ့တန်းတူနေထိုင်ရေးပဲဖြစ်တယ်အဲ့တော့ဒါကူကြတော့ဒါဒီနိုင်ငံရေးဖြည့်ရှင်းမှုတော့မဟုတ်ရင်လည်းစမနဲ့ပြီးတော်စုတိဆောက်နိုင်တဲ့အချိန်မှာကျွန်တော်တို့ကလက်နဲ့ကိုဆွတ်နိုင်တယ်အဲ့တော့အခုလောလောဆယ်ဘာမှနိုင်ငံရေးဖြည့်ရှင်းချက်မပါဘဲနဲ့တော့လက်နဲ့မဆွတ်နိုင်ဘူးဆိုမှကျွန်တော်တို့တင်းခါနေတဲ့အချိန်မှာတို့ကအဲထူးဆစ်စင်ပြီးမှအဲစစ်စလာတယ်တို့ဘက်ကစတယ်ကျွန်တော်တို့ဘက်ကစတာမို့ဒါပေမဲ့ဖျားရှင်ရဲ့အဲကျေးဇူးကြောင့်ကျွန်တော်ကအဲဒီတောင်းခံနိုင်တယ်ကျွန်တော်တို့လူမျိုးတွေကပူပြီးမှတောင်းမှဟုတ်ကဲ့အဲစီလုံးသွားတယ်ကချင်းတရားအဲ့ဒီ18နှစ်လုံးလုံးမှာဟိုအဲဒီဘဂဘအဲတပိုင်းခံယူသွားတဲ့ဒီဟိုကချင်းအဖွဲ့ရှိတယ် NDA အဖွဲ့အဲစကုံတင်ရဲ့အဖွဲ့အဲသူတို့အဲဦးဆောင်တဲ့စကုံတင်ရင်ဦးဆောင်တဲ့အဖွဲ့တဖွဲ့ပြီးတော့မှဒီကောင်းခါမှာဟိုအဲရှိနေတဲ့ဒီ KDA ဆိုတဲ့ဦးမထုနော်ကောင်းဆောင်တဲ့အဲတဖွဲ့ပြီးတော့မှကျွန်တော် KAO အဖွဲ့ပြီးတော့မှဒီဟိုဘုံဘောင်းလာရောအဦးဆောင်တဲ့ KNO အဖွဲ့ဆိုတယ်အရှိပြန်နေပြီးတော့မှ NDA ခွဲထွက်ဆိုမှဟိုအဒီဦးလျော့စလုံးအဦးဆောင်တဲ့အဖွဲ့လည်းရှိတယ်ပြီးတော့မှဒီ KAO ထဲကခွဲထွက်ဦးလဆောင်အောင်ကခေါင်းဆောင်တဲ့အဖွဲ့ကလည်းရှိတယ်ဟိုအထက်ပိုင်းဆိုရင်တော့ဒီတန်ခူတန်လောလောပန်ပဲသူကလောပန်တန်ခူတန်ဦးဆောင်တဲ့အဖွဲ့နဲ့ဆိုတော့ကချင်ဥက္ကဋ္ဌကြီးပဲဟုတ်ကဲ့အဲ6ဦးရှိတယ်အဲ့တော့ကချင်ကြီးကအားလုံးဒီခေါင်းဆောင်တွေရဲ့အောက်မှာကွဲကွဲပြားပြားနဲ့အကွဲကွဲအပြားပြားနဲ့ပဲဘာမှတွီးစီးမှုမရှိဘူးစီလို့မှုလည်းမရှိဘူးနဲ့ဟိုပါပေါ့ကွဲပြားပြီးမှပဲဟိုပါပေါ့လေအဲမစီအဲကိုပြားဒီအဘအဲကိုပြားပြမအဲစိတ်ဓာတ်ကလည်းအဲ့လိုတကွေးတပြားဖြစ်သွားတယ်အဲ့လိုအခြေအနေကနဲ့အခုအဲဒီစစ်ထဖြစ်လာတဲ့ကွာကြတော့ဘုရားရှင်ရဲ့ကျေးဇူးကြောင့်အဲဒီအားလုံးကစီစီလုံးလုံးပဲအဲဖြစ်လာပြီကချင်လူမျိုးတွေလည်းဘုရားရှင်ရဲ့အဲဒီနာမအောက်မှာစီစီလုံးလုံးဖြစ်လာတယ်အဲကျတို့အဲထင်ထားတဲ့အဲဟာဒီလဲအဲဆူရင်စရာမလူတော့ဘူးအဲကျတို့ရေးဖို့ဒီကလည်းအခုဆိုတော့တိရမအဲဗမာတတ်တဲ့အလင်းဝင်သွားတဲ့ဟာလည်းနဲ့ချ
အလင်းဝင်သွားတဲ့အားလည်းမရှိဘူးအားတော့ကျွန်တော်တို့အတက်ကလည်းအဲဒီခိုင်ခိုင်မာမာဖြစ်လာတယ်ပြီးတော့မှကျွန်တော်တို့စူးရင်တဲ့လက်နဲ့အားလက်တွေ့မှာဖြစ်ပါမလားဆိုတဲ့အားလည်းဒါလည်းအဲဖျားရှင်ကအဲဒီအဲကောင်းကြီးပေးလိုက်တဲ့အခါကျတော့ဒီလက်နဲ့ကလည်းကျွန်တော်တအားကောင်းတဲ့လက်နဲ့ဖြစ်သွားတယ်အဲ့လိုကျေးဇူးဒီခံရတယ်ပြီးတော့မှတိုက်ပွဲဒီမှာလည်းအဲကျွန်တော်ကအဲဒီအဲဟိုထူးထူးခြားခြားတိုက်တာလည်းမဟုတ်ဘူးဒါပေမဲ့အဲဖရားရဲ့ကျေးဇူးကြောင့်ကျွန်တော်ကအဲသူတို့ထင်တယ်လို့ကျွန်တော်ကမချေမုန်းနိုင်ဘူးဟုတ်ကဲ့အဲအဲ့လိုကျေးဇူးတွေကဖရားစီကလာတယ်လို့ကျွန်တော်ကအဲ့လိုပဲဖရားရှင်ရဲ့ကျေးဇူးကိုချီးမွမ်းတယ်အဲဒီဗမာတပ်မှာလည်းသူတို့အချင်းချင်းအဲဟိုဘောစိတ်တက်ကြပြီးမှတချို့ကလည်းတပ်ပြည့်တွေအများများတယ်အခုအဲဒီဗမာတပ်မှာဟုတ်ကဲ့အဲသူတို့ကလည်းတချို့ကလည်းဒီတိုက်ပွဲဟာအဲဒီစစ်ပွဲဟာအဲစီရင်နေလာနဲ့ဖြည့်ရှင်းလို့ဘယ်တော့မှဖြစ်မှာမဟုတ်ဘူးဆိုမှဟိုစိတ်ဝမ်းကဟိုဘောတညီတညီတည်းမဟုတ်တော့ဘူးအဲစိတ်ဝမ်းကွဲပြီးမှအဲဟိုဘောအဲဒီအထက်ကလူကြီးတွေကိုလည်းပြည်တင်တာဒီခြုံချတာဒီအဲစိတ်ဓာတ်ကြတာဒီအဲ့လိုမျိုးဖြစ်တာပေါ့လေဒါဒီအားလုံးကဒါဖျားကအဲအလုတ်တဲ့အလုတ်ဒီပဲအဲဆိုမှကျွန်တော်ကဒါတက်တက်ခံကျင်တယ်ကျွန်တော်လုံနိုင်တာမဟုတ်ဘူးကျွန်တော်ဘာမှမဖြစ်ဘူးဖခင်ကလုတ်ပေးလို့ဒီစစ်ကိုဖခင်ကဥဆောင်ပေးလို့အဲဖခင်ကအကောင်းကြီးအပြည့်ပေးထားလို့ပဲကျွန်တော်ကချင်းတရားတလူမျိုးအဲဒီအလုတ်ကိုလုံနိုင်တယ်နို့မဟုတ်ရင်နိုင်ငံရေးပဲဥတီသွားနိုင်အောင်ကျွန်တော်အခုဟိုပါအဲဒီ pressure ပေးနိုင်တယ်စီရေး pressure ပေးနိုင်တယ်ဆိုတာဒါဖျားရှင်လုတ်လို့ပဲဖျားရှင်ရဲ့ကျေးဇူးကြောင့်ပဲဆိုတဲ့ဟာဘူးအဲတက်တက်ခန့်ချင်ဟုတ်ကဲ့ဆရာဒီဆရာဆရာကစစ်ဦးစီးချုပ်ဆိုတော့ဆရာမှာတော့ဒီစစ်တပ်တွေရဲ့အားလုံးရဲ့ကိုယ်စားလှယ်တွေဖြစ်တာပါเนาะဆရာเนาะဟုတ်ကဲ့ဟုတ်ကဲ့ဆရာဖျားနဲ့ဟိုဘယ်လိုအချိန်ပေးလဲဆရာကျွန်တော်ကမနေ့ဆိုရင်အဲဒီကျွန်တော်ဂျန်စာ chapter တစ်ခုဖတ်တယ်ဟုတ်ကဲ့ပြီးတော့မှအဲဒီအဲဆူတောင်းတယ်ဆူတောင်းတဲ့အချိန်မှာကျွန်တော်အတအတွက်လဲဆူတောင်းတယ်ပြီးတော့မှဒီကျွန်တော်လူမျိုးတွေအတွက်လဲတောင်းတယ်အဲဒီဆူတောင်းချက်အဲပြီးတဲ့အချိန်မှာကျွန်တော်ကဒီဆာလာ23ရဲ့97ရဲ့ဟို120ရဲ့ဒီ chapter 3ခုအမြင်ဖတ်တယ်ဖတ်ပြီးမှကျွန်တော်အဲဟိုကျွန်တော်အတကိုကောင်းကြီးပေးပါဆိုမှအဲဖျားကိုတင်ပြတယ်ဒါကအဲမနေ့ပိုင်းတူရှိမော်နော်အဲနေ့လေပိုင်းမှာကျွန်တော်အဲတူတူနဲ့အဲဒီနှစ်နာရီပတ်ဝန်းကျင်တနာရီကျော်နှစ်နာရီပတ်ဝန်းကျင်မှာကျွန်တော်အချိန်ပေးပြီးမှအဲဖျားဆူတောင်းတယ်ညဆိုတော့ကျွန်တော်အင်္ဂလိပ်လူဟိုပါအဲအင်္ဂလိပ် chapter အဲဒီတခုဖတ်ပြီးမှအဲညအိယာဝန်ခံဆူတောင်းတယ်ဒါကျွန်တော်နေ့စဉ်လုပ်နေတဲ့၃ခါပေါ့လေနော်အဲပြီးတော့မှကျွန်တော်တို့ဘ ഹു ကောမဒီအနေနဲ့ကလည်းဟိုကျွန်တော်ရဲ့ဒီအခုစစ်ဦးစီးယုံပေါ့နော်ဒီအဲဒီစစ်ဦးစီးမဟုတ်ဘူးဒီအဟိုပေါ့အားလုံးနိုင်ငံရေးရစီရောအားလုံးအိုးဆောင်တဲ့ဒီဘ ഹു ကောမဒီအစီဝေးထိုင်တဲ့အဲယုံခမ်းမှာကျွန်တော်ဒီအန်တီအောင်တန်ယေဟောဝါဂရိတ်ဆန်ဆိုမှစာတန်ကတ်တဲ့အဲ့ဒါဟိုပဲကျွန်တော်ရဲ့အောင်မြင်ခြင်းဟာအောင်မြင်ကျင်းအရာဟာအဲယေဟောဝါဘုရားဖြစ်တယ်ဆိုမှကျွန်တော်ခံယူထားတာရှိတယ်အဲကတ်ထားတယ်အဲဒါဟိုဟာပိုတိမဲ့ကတ်ထားတယ်ပြီးတော့မှကျွန်တော်ဘာအလုပ်ပဲလုပ်လို့ဘူကောမဒီအစီအဝဲထိုင်တော့မယ်ဆိုတော့ကျွန်တော်ကဆူတောင်းတယ်ပြီးတော့မှအဲဒီစစ်တနစ်ပြည့်တဲ့အချိန်မှလည်းကျွန်တော်ကဒီအဲဆူတောင်းတယ်အဲဒီကျေးဇူးတော်ချီးမွမ်းတဲ့ဆူတောင်းအဲကိုလုတ်တာပေါ့လေအဲ့ဒါမျိုးတွေကျွန်တော်ဘူကောမဒီလဲဟုတ်ကဲ့ဆူတောင်းတယ်ဟုတ်ကဲ့ဒီအရင်စစ်မဖြစ်ခင်တော့ဒီအရက်ဆွဲတဲ့လူဘိန်းဆွဲတဲ့လူရှိတယ်ဆိုကြတာအဲ့ဒါကိုဆက်လုပ်ပြီးလို့လုပ်လဲဆရာရှိတယ်ကျွန်တော်ကအဲ့ဒါဒီလဲကျွန်တော်ဒီဟိုပါပေါ့အဲဒီဘိန်းဖြတ်ပေးတာပေါ့နော်ဟိုပါပေါ့ရာမဆိုးတဲ့လူတွေလဲပါသွားတယ်ဒီ18နှစ်လုံးလုံးမှာစစ်လဲမတိုက်ရငင်းချမ်းရေးလဲမရဆိုတော့ဟိုရေဘော်ဒီကဟိုလေလွင့်တဲ့စိတ်လေလွင့်တဲ့သဘောရှိတာပေါ့အဲ့လိုဖြစ်တဲ့အခါကျတော့လုံကျင်တာလုံသွားတဲ့အားတွေလည်းပါတယ်ရှိတယ်ကျွန်တော်မချက်ဘူးဝန်ခံတယ်ဒါကနော်ဟိုရှိဘူးရှိတယ်အဲ့ဒါကြီးကိုလည်းဟိုကျွန်တော်ဒီ
ပိန်ဖြတ်ပေးပိန်ဖြတ်စခန်းကိုပူတယ်ပိန်ဖြတ်စခန်းမှာလည်းကျော်တို့ဒီဆေးဝါးနဲ့လည်းကုပေးတယ်ပြီးတော့မှဒီဖျားရှင်ရဲ့ဒီနှုတ်ကပတ်တော်နဲ့လည်းကုပေးတယ်ဒါမနေ့တနေ့ကဆရာတို့လို့ပေါ့နော်ဒါဒီတိုင်းပဲဆေးဝါးနဲ့ကုပေးလို့တော့မဖြစ်ဘူးလို့ဆိုတာကတော့စိတ်ဝိညာဉ်ကလက်ခံမှာပြောင်းလဲသွားမှာဖြစ်မယ်ဆိုမှကျွန်တော်အဲ့လိုလက်ခံထားတယ်အဲ့လိုအဲ့ဝါပေါ့ဒီဘင်းဆိုင်တဲ့လူဒီကိုလည်းမဆိုင်အောင်တားဆီးတယ်ပြီးတော့မှဒီအယောင်းဝယ်လုပ်တဲ့လူဒီကိုလည်းဖန်ဆီးအေးယူတယ်ပြီးတော့မှဒီဘင်းဖြတ်ပေးတာလည်းရှိတယ်ဟုတ်ကဲ့ပြီးတော့မှဒီခြေခြေပြန့်ပြန့်မေးဆိုင်ပူစတာဒီနိုင်ငံကပူစတာဒီလက်ကမ်းပူစတာအလက်ကမ်းစာဆောင်ဒီနဲ့ပညာပေးရတယ်လည်းရှိတယ်ဒါကတော့ဟိုကျတို့ရဲ့ဒီ policy ကတော့ဒါနံပါတ်1ရန်တူလို့မှတ်ရမယ်ဟုတ်ကဲ့စစ်တိုက်လို့လူမဆုံးရှုံးဘူးဟုတ်ကဲ့အခုဒီမွေးဆေးဝါးကြောင့်ပဲဆုံးရှုံးမှုကတအားကြီးတယ်ဟုတ်ကဲ့အဲ့ဒါကိုအားလုံးကိုနားလည်စီခံရမယ်အဲ့ဒါကြောင့်နံပါတ်1ရန်တူဟာဒါမွေးဆေးဝါးပဲအဲ့တော့အတင်းတော်ထဲမှာလည်းဒီအတင်းသားဒီဟာမွေးဆေးဝါးဆွေးတဲ့လူတွေရှိသွားတယ်ဖျားကြောင်မတက်တော့ဘူးဆို့မတောင်းတော့ဘူးစမ်းစာမဖတ်တော့ဘူးအဲ့ဒါဖျားနဲ့လည်းกว่ากว่าตั้วพี่ไอ้ลูกวีตั้วพี่ไอ้ลูกမျိုးအခြေအနေဆိုတော့ဒီအတင်းတော်ကဒါတီအိုဆီယာဒီတင်းထောက်ဒီတရားဟိုဆီယာဆီယာမဒီဟာလဲဖရာရဲ့နှုတ်ကပတ်တော် ਨੇ ဒါဒီဆုံးမပြီးမနော်ဟိုဟာဒီစိတ်ကိုဖြတ်ပေးတဲ့ကိုယ့်ရဲ့ယုံကြည်ခြင်းနဲ့ဖြတ်ပေးတဲ့အကူလို့ရမယ်လူငယ်အချင်းချင်းလည်းဒီဟိုပါပေါ့ဒီကိုလိတ်တက်ကတူတူအထက်တန်းကျောင်းအလေးတန်းကျောင်းဒီမှာလည်းလူငယ်အချင်းချင်းဒါဒီမေတ္တာပြပြီးမှဆွေးခေါ်ပြီးမှဒီဟိုလာမဘက်ပူပြီးမှဟိုမဆူတော့အောင်ဆွေးထုတ်ရမယ်ကေရမယ်ဆူတဲ့အစီအစဉ်ဒါလူငယ်အချင်းချင်းပြီးတော့မှဒီဟိုအမျိုးသမီးအချင်းချင်းလဲဒါမိခင်စိတ်ဓာတ်နဲ့ဒါကိုယ့်ရဲ့သားသမီးအရင်ကိုစုဆုံးမှတလို့ပဲဒါမေတ္တာနဲ့စုဆုံးမှပြီးမှကေထုတ်ရမယ်ပြီးတော့မှဒီလူကြီးပိုင်းကလည်းလူကြီးပိုင်းအနေနဲ့ဒါဒီမွေးဆေးဝါးကြောင့်ပဲဒါအမျိုးအသုံးသွားနိုင်တယ်အဲ့တော့ကိုယ့်လူမျိုးရှင်တန်ဖို့ဆိုတော့ဒါကိုဒီမွေးဆေးဝါးပပျောက်အောင်လုပ်ရမယ်ဆိုတဲ့လူကြီးပိုင်းအနေနဲ့တာဝန်ယူပေးမှာဒီရယူဟာဒေတာအတီးတီးမှာအဲ့လိုတာဝန်ယူရအောင်ဆိုမှဦးဆောင်နေတဲ့အပိုင်းရှိတယ်ဒီထဲမှာတစ်ခုကတော့ဒီဗမာအစိုးရကတော့ဒါတိုင်းသားနေဒီဘက်မှာချမ်းပြည်နယ်လည်းဒီတိုင်းပဲဟိုချင်းလည်းဒီတိုင်းနေမယ်ဟိုကရကရင်ဘက်လည်းမွန်ဘက်လည်းဒီတိုင်းနေမယ်တဲ့ကျွန်တော်ကချင်မှာကြောက်တကယ်ကိုစူးတယ်အဲ့တော့ဒီသူတို့အနေနဲ့ပဲရောင်းခိုင်းတယ်ကချင်ဒီများများနေတဲ့ရက်ွက်ဒီမှာဆိုရင်ဒါမျိုးဆိုင်နေဖွင့်ခိုင်းတယ်မဖမ်းဘူးသူတို့တမင်းတကာကချင်ဒီချမ်းဒီတရုတ်ဒီကတော့ဒါဘူးဘွားတွေကဟိုမွေးဆေးဝါးဆွေးခဲ့တဲ့လူတွေဆိုတွေးထဲမှာပါလာပြီအဲ့လိုဖြစ်တဲ့အခါတော့ဟိုခဏလေးဆွေးနေတယ်ဟိုဗမာတီကတော့ဗမာလူမျိုးတီကတော့မဟုတ်ဘူးဗမာလူမျိုးကသူတို့ရဲ့ဘူးဘွားတွေမတောက်မစားတဲ့အခါကျတော့သူတို့ကများများနဲ့မဆွေးနိုင်ဘူးဟိုကမထိနိုင်ဘူးကျတို့တခြားလူမျိုးစုတွေကတော့ထိလွယ်တယ်အဲ့လိုဖြစ်တဲ့အခါကိုသူတို့တိတဲ့အခါကျတော့ကချင်းတွေကနောက်ဟိုပါပေါ့ဒီပခုံးလေးတာဝန်ယူမဲ့လူငယ်ဒီကိုထီအောင်လှုပ်လဲဒီကချင်တဲ့တော်လာရေးဟိုပါပေါ့ဇလံပြတ်သွားမှာပဲဆိုတဲ့ပုံစံမျိုးနဲ့ဒါစီအေးတိုက်ပွဲပေါ့လေအဲ့ဒါမျိုးနဲ့တို့ဟိုပေါ်တင်ရောင်းခိုင်းတယ်ဟိုမရောင်းတော့ဘူးဆိုမှနေလိုက်တဲ့မိသားစုဒီဟိုတော့မှဒါတော့ခက်တဲ့အခြေအနေမှာရောင်းပါလားဒါဟိုမတိတလူတော့မမြင်တလူနေလိုက်မယ်ရောင်းပါကိစ္စမရှိဘူးဆိုမှအဲဒါမျိုးတွေးထူတဲ့အားလေးတောင်ရှိတယ်ပြီးတော့မှ
အထူးသဖြင့်ကတော့ကချင်ဒီကိုပဲရောင်းပါဆိုမှအဲအတွင်းစကားထည့်ထားတဲ့ဟာဒီစိုက်နေရှိတယ်အဲ့တော့ကျတို့ကချင်ဒီကိုသူတို့ကအဲဒီအဲဘယ်လိုပြောမလဲဟိုဘောပြည်ထောင်စုသားအနေနဲ့မေတ္တာမပြနိုင်တော့မေတ္တာမရှိဘူးပြည်ထောင်စုအဲလဲသူတို့မလုပ်ကျင်တော့ဘူးအဲဗမာလူမျိုးအဲအုပ်ချုပ်တဲ့ဩဇာလွန်မိုးတဲ့အဲနိုင်ငံပဲအဲထူထောင်ကျင်တယ်အဲ့လိုဖြစ်တဲ့အခါကျတော့ကျတို့ကလက်နဲ့ကင်ပြီးမှအဲနိုင်ငံရေးအရာကျတို့ရဲ့နိုင်ငံရေးအခွင့်အရေးကိုတောင်းဆိုနေတာဟာသူတို့ကိုပုံကန်တယ်ဆိုတဲ့အမြင်ရှိတယ်သူတို့ပုံကန်တယ်ဆိုတာဒီလူမျိုးကိုတုတ်တင်ရှင်းလင်းရမယ်အဲဆိုတဲ့ပုံစံမျိုးနဲ့ဒီအဲဟိုဘောအဲလက်နဲ့နဲ့လဲတိုက်ကြခိုက်ကြတယ်အဲအဲတိုက်တယ်ထူးဆစ်လုပ်တယ်ပြီးတော့မှဒီမွင့်ဆေးဝါးနဲ့လဲ CA တိုက်ပွဲရှင်းတယ်အဲအဲ့ဒါမျိုးဒီသူတို့လုပ်တယ်ပြီးတော့မှဘာသာရေးအရာလဲအဲသူတို့ဒီအဲဟိုဘောဘေးဒင်းရတရားအဲ့ဒါမျိုးနဲ့ပဲအဲအဲ့ဒါမျိုးနဲ့လဲကျွန်တော်ကိုတိုက်နေတယ်ဟုတ်ကဲ့အဲအဲ့ဒါမျိုးအခြေအနေရှိတယ်ဆရာတို့ဒီဆရာတို့အုပ်ချုပ်တဲ့နေရာမှာဘိန်းချင်းနေရှိတာကျွန်တော်အုပ်ချုပ်တဲ့နေရာမှာမရှိဘူးလုံးဝမရှိဘူးဒါပေမဲ့ဒီအခုဒီနေချာစောင့်တတ်ပေါ့အရင်တုန်းကဟိုဟို NDA အဖွဲ့ပေါ့အဲနေချာစောင့်တတ်ဆိုမှဟိုဟိုဗမာအစုရနဲ့ပူးပေါင်းသွားတဲ့နေချာစောင့်တတ်နေရာဒီမှာတော့ဩဒီနှစ်လဲအပြည့်ပဲပူးတော့မှစိုက်ခိုင်းတယ်ဘိန်းချင်းတခင်းကိုတရုတ်ငွေ3000ပေးဒါရပြီအဲလုံးလို့ရပြီတဲ့အခွန်ပေါ့ဟုတ်လားအခွန်တို့အေးဟုတ်ကဲ့ဆရာဆရာတို့ဒီဖန်လာတဲ့စစ်သုံးပန်းနဲ့ဆရာတို့ဘယ်လိုဆက်ဆံလဲကျတို့ကဒီလက်နဲ့အဲကျတို့စီကိုလက်နဲ့အပြည့်ရင်တော့လူသားချင်းပုံစံနဲ့ဆက်ဆံရမယ်ဆိုတော့အားလုံးကိုညွန်ကြားချက်ထုတ်သားတယ်အဲထုတ်သားပြီးမှလည်းအဲအခုဟာဆရာမြင့်တဲ့အတိုင်းပဲဒီအခုသုံးပန်းတည်းဒီတိုင်းပဲကျတို့ကနေထားတယ်နော်ဟိုဟာတို့ကိုလက်ခံပေးပါဆိုမှကျတို့လက်ချားရံမှာအပ်တယ်ဟုတ်ကဲ့သူတို့ကရှက်လို့လာတော့မတည်ဘူးလက်မခံဘူးလက်မခံပေးတဲ့အခါကျတော့ယောခဲတော့လူပဲလို့လက်ခံပေးပါဆိုတော့လက်မခံဘူးတဲ့သူစီမှာတော့အလဲသူတို့အဆူရစီမှာလေဟဲ့စစ်တုံးမှန်းတယ်လားစစ်တုံးမှန်းတယ်ကိုအပ်ပြီးပြီကျတို့ဟုတ်ဟလားအဲအပ်တယ်သူတို့လက်မခံဘူးလက်မခံအေးသူတို့လက်မခံတဲ့အခါကျတော့ကဲဒါဆိုလည်းနေလို့နော်စိုက်သူတို့ပဲနေပါလို့တချင်ချင်းကြရင်တော့သူတို့နေရတော့ဟိုပူတော့ပူရမယ်။အေးအေးအေး။အဲဒါပေမဲ့အဲ့ဒီပူတဲ့အချိန်မှာလဲကျတို့ကဒါခီးစီတင်တော့ဟိုပေါ့အဲပြေးပြီးမှပဲလွတ်မှာပဲ။ကျတို့နည်းနည်းဟိုဖြစ်တာတော့ဒီကနေလွတ်လိုက်ရင်တော့ဟိုရှေ့တန်းနေရည်ဆိုတော့မရဘူး။ဟိုမူကြီးဘက်ကနေဆိုတော့ဟိုအဲ့ဒီလာရှူအဲဒီမန္တလေးလမ်းကနေကာလာမကနေဆိုတော့ဟိုပါဖြစ်မဲ့တဲ့။ဟုတ်ဆိုတော့ခွေမရှိရှိတဲ့စစ်တုံးမနေကပို့ပို့တဲ့ဆောင်နေတာပေါ့။ဟုတ်တယ်။အဲဆူရစီပို့တော့ဆူရလက်မခံဘူး။ဟုတ်တာဆိုရင်ဟိုအောက်လမ်းနဲ့ပဲဒီတိုင်းပဲသူ့အဲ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 ့ဒါမျိုးလုံးရမယ်။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆရာ။သူတို့အဲလက်မခံပေးဘူးဆိုရဲဟာကိုလည်းဒါဆရာကြီးကရောဟိုတခြားဒီတည်ညူတဲ့ဟိုပါတော့ဟိုအဲတဲ့င်းတမားဒီကိုလည်းအဲသူတို့လည်းတက်တည်ဟိုပါရသွားကြတာပေါ့လေဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာပြီးတော့ဆရာဒီဆရာရဲ့ခံယူချက်ပေါ့နော်ဆရာရဲ့ခံယူချက်ပေါ့နော်ဆရာဒီလိုမျိုးဟိုစစ်ဖြစ်လာတဲ့ချိန်မှာဆရာဖះကိုဘယ်လိုအားကိုးလဲဆရာကျတော်တို့ကတော့အရင်တုန်းကဆိုရင်ကျတော်တို့နှစ်ပေါင်း50ကျော်ကျတော်အဲကျတော်ခံယူချက်ကတော့ကျတော်ပြင်းလုံးစားချုပ်တဲ့မှာကျွန်တော်ဘူးပွားဒီအဲချုပ်စုတာကတော့ဒါအဲပမာလူမျိုးနဲ့ကချင်လူမျိုးချမ်းလူမျိုးချင်းလူမျိုးကရင်လူမျိုးကတန်းတူအခွင့်ရေးပေါ့နော်တန်းတူရေးပေါ့အဲခွင့်ရေးရရမယ်ပြီးတော့မှကိုပိုင်အုတ်ချုပ်ခွင့်အဲကိုပိုင်ပြတ်ထန်းခွင့်ဆိုတာရှိရမယ်ဆိုမှအဲကျွန်တော်ခံယူထားတယ်ဒါပေမဲ့အဲပမာလူမျိုးဒီရဲ့စိတ်ထဲမှာကြတော့အဲဒီလက်နက်နိုင်ငံဟိုးဘရင်ခေတ်တုန်းကလူအဲဒီ empire နိုင်ငံပုံစံမျိုးနဲ့ပဲသူတို့ကလုပ်ကျင်တယ်အဲအဲ့လိုလုပ်တဲ့အခါကျတော့အဲသူတို့ကမတရားခံနေကြတယ်အဲဖိနှိပ်ခံနေရတယ်အဲ့တော့ဒီဖိနှိပ်ခံနေရတဲ့ဟာကိုဒါဖျားလည်းမကြိုက်ဘူးအဲဒါတော့ဒါဒါဖျားအဲဒီဟိုတရားမြတ်တမို့အဲတရားမို့ဆိုတဲ့ဟာဟိုမြစ်လူချောင်းလူအဲရေစီစင်းတယ်လို့ပဲအဲစီးနေရမယ်လို့ပြောထားတဲ့အကြံချက်တွေရှိတယ်အဲ့တော့က
就如的个亲路没有的对路内的哈个亲路没有的对个亲比年比不啊比年不啊的的话不路途对撇的哎罗的路途对就如路内的不要摘的路撇的哎哎罗的第二面大木是啦马波兰人年轻人说没撇内务年轻人说第二面大木干的justice 干的来呀没，哎 ，justice 没吸引到，阿面我是骗你呀嘛呗，哎咯 ，justice 是嘛呗，年轻人说呀没，哎咯，都如表呢，年轻人说，个亲的、亲的、个人的、个伢的哦，单独他来吧啦 ，OK， 古板别谈过，别来吧 ，OK， 古板古板别谈过，别过别呀没，没别路没呀不，就那话，爸妈路没有好不，哎咯，就那也人节目。得嘞，通常的嘞，爸妈呢没读过，哎，到爸妈，爸妈路苗地啊，都也阿苗巴达达达那，苏的哈呢，就罗么比武，他们在武就罗，就罗啊 ，Christian 的喏 ，Christian 的说 ，Christian 也的话不，那前面嘛呗，他前国右边嘛，他就罗也，他巴达也个嘞，都得多一门。阿库崩山呢，哎嘛，皮阿椒么烧也不，大么卤也不，火阿么卤也不，所以崩山牛呢，大么皮不，哎，然后就如为的 rice bonus， 哎是啊，就如为 rice， 说啦 justice 呗 ，no， 哎的 justice 么起因，就如嘛，人前也压内嘛么 ，peace， peace 说来是内嘛么，哎的 peace 故，就如的卤白的。送药杯的 peace maker 的路呗，就那一路看有的 freedom fighter 路呗，看有的，他不要摘的路片的，哎罗，不要也切嘛，就那爸妈比切嘛不，不要摘的啊路杯路的是罗，就路杯嘛，不要切嘛，哎罗，不要切嘛呗，哎罗，不读嘛么估计呢不是，喏，都有南安机器的，就那干你的，么估计不，American 不顾你不，格拉，喏 ，India 那个不顾不，台那个不顾不，哎咯，不都嘛不顾人呢不是？哎的，台那个喏，我都有那个 American 那个，India 那个，第五嘞，偏心呗，偏心的，那个的偏的，路苗的偏的，哎咯，第阿龙哥偏心的偏心心，偏的看啊，就如我攻击兵啊。就如也一万去办大家要嘛呗，是嘛？就如啊，培养钱阿嘛办，可能是也比较多呗。时代的培养钱嘛办，把人呢不老白当当喏，留言也不老白咩咩，但需求嘛呗，喏，就如人呢言也不老白念念不是，留言也不老白念念不是，培养别人，就如啊，就如也一万去那个也办大家要嘛呗。好的，所以用几切必须的这种，哎咯，八百皮皮，就如慢的培养新的血嘛，就如话得压的，事故新来来的路卡有的，哎咯，啊，故这个培养八的，培养八的，培养也攻击，个来的，所以好嘞，就如得的别路压的，得的我在新新的就路在看啥压比，所以第四啊，在八百皮皮。皮亚啊，就如个一万七半等，要的，提打扩充币嘛，扩充的接触呢，打逆空出币嘛，呗，输的用几千币，打皮亚我用的。OK， 行 ，OK， 我话你，就那这里他们的都怕的，别米亚提不下。OK。人家来阿涛办出来，南美老百姓的。好的。所以说，下头第六秒讲，喏，皮亚提的，第六个不如追的嘞，下头哦。嗯。啊，不如第六个实现的了，不如把皮亚。โอ้เบิกก็คุณน่ะเบิกก็อาเท่าบ้างมาเลยลาลุเลยไม่ยาวโอเคดูมีเนจ้าสุดอ่ะแล้วพี่อาเองก็ไม่เชื่อจำหัวเนาะตัวดูโอเคพอดีกูจุยมวยชิ้นเนี่ยปัตตาบิโรพี่อาตัดตีนี่ยอมยามาละโอเคไอ้ดีไปเลยหัวพี่อาชิงอ่ะไปลุพี่อาชิงก็จุยลุไปดีดูขาดดีดีโอเคจูรู้จุยหนึ่งดามหัวบุโอเคไอ้รอบไปลุเลยสุดอ่ะจูรู้สักคนนิดกาละมาจรูดีอภัยสีตงบุสุดได้ดีงูยี่เจี๊ยตัวเล็กแค่แค่สีโอเคแต่เมื่อสิทธาพิไลเดชิมา
အဖျားရှင်ကစီစဉ်ပေးတယ်ဒီအဟိုဟာပေါ့အဒီဘယ်လိုလုပ်ပါအဆိုတဲ့ဟိုဟာအသေးစိတ်တော့ကျွန်တော်မပြောတော့ဘူးဒါပေမဲ့သူ့ဟာနဲ့အသူပေါ့ဖျားစီစဉ်ပေးတဲ့အတိုင်းပဲကျွန်တော်လုပ်သွားတဲ့အချိန်မှာခိုး18နှစ်ဟိုဟာငိမ့်ချိုင်းနေတဲ့အချိန်ကအခြေအနေထက်ကျွန်တော်အစီမငွေချေးရဥပိမပြည့်စုံလာတယ်အဲပြည့်စုံလာတယ်ဒါကတအားထူးဆန်းတယ်အဲအဲ့လိုနဲ့ကျွန်တော်ဘုရားရဲ့အကောင်းကြီးအဲခံစားလာရတဲ့အခါကျတော့ကျွန်တော်ဒီစစ်မြေပြင်မှာတုံးဖို့တော့လက်နဲ့ရင်အဝယ်ဖို့အဲဆိုတဲ့အဟာရရောကျွန်တော်ဝုဖို့စားဖို့ဆိုတဲ့အဟာရရောပြီးတော့မှဒီစစ်ပြေအဲဒုက္ခတွေဒီအဲစားဖို့တောက်ဖို့နေဖို့ဆိုတဲ့အဟာရရောကျွန်တော်စီစဉ်လာနိုင်တယ်အဲ့လိုစီစဉ်လာနိုင်တဲ့ဟိုဟာအဲဒီခွန်အားရှိလာတာဒါဘုရားချစ်ရှင်စီစဉ်ပေးတယ်ဟိုဟာ18နှစ်အဲကာလအခြေအနေမှာဒါလို့ကျွန်တော်မခံစားဘူးဒါပေမဲ့စစ်ဖြစ်မှပဲကျွန်တော်ငွေကြေးအင်အားကအဲကျွန်တော်အဲတော့ဟိုဘောတုံးဖို့လိုအပ်တဲ့အားတွေအားလုံးဘုရားပေးတယ်အဲအဲ့လိုပြောဟိုဟာဒါကအတူဆုံးနဲ့ပြောတာတော့အဲ့လိုထူးထူးဆန်းဆန်းစီစဉ်ပေးတယ်ဒါကျွန်တော်တို့ဒါအောက်အော်တယ်အာမင်အာမင်အာမင်ဟုတ်ကဲ့ဒီအကေဝေပေါ်တော့ဆရာเนาะဒီပမာပြီးဖက်ကလူကြီးပေါ့ဟုတ်ကဲ့ဒီတာဝန်ရှိတဲ့ပုဂ္ဂိုလ်ပေါ့เนาะဒီဗီဒီယိုကိုကြည့်နေတယ်ဆိုရင်ဆရာသူ့ကိုဗာမြတ်ပြောချင်တာဆရာကျွန်တော်ကတော့ဒါအဲသူတို့ကိုမေးထားတဲ့မေးခွန်းရှိတယ်ပြင်းလုံးစာချုပ်စာရှိတယ်နော်တညင်းလို့မရဘူးပြင်းလုံးစာချုပ်စာအားလုံးဒီတောင်ပေါ်သားတွေနော်တို့အထင်သေးတဲ့အဲတောင်ပေါ်သားတွေအားလုံးလူမျိုးစုတွေအားလုံးနဲ့တင်းတင်းမြတ်မြတ်နော်ဟောပေါ့ဒန်းတူအခွင့်ရေးနဲ့ဒါအဲကျွန်တော်ခရစ်ယာန်တွေအရဆွန်တော့မေတ္တာနဲ့ဟုတ်ကဲ့နော်ဟောပေါ့မေတ္တာနဲ့အဲအတူရှင်တွဲနေထိုင်ဖို့ပဲပြင်းလုံးမှာစာချုပ်ကြတို့ကိုမတရားနှိပ်စက်ဖို့ကျွန်တော်ကလက်အောက်ခံနိုင်ငံသားအဖြစ်နဲ့အကျိုးတူမဖြစ်ဘူးပေါ့နော်ဟောပါပေါ့အေးလက်အောက်ခံနိုင်ငံသားအနေနဲ့နေဖို့မဟုတ်ဘူးဆိုတော့လေသူတို့တိမှာပါဟုတ်ကဲ့အဲ့တော့ပြင်းလုံးစာချုပ်ကိုကျွန်တော်လေးစားဖို့ပြင်းလုံးစိတ်သက်မွေးဖို့ပြင်းလုံးဂတိကုနဲ့စိမံတဲ့ပြီးထောင်ဖေဒရယ်ပြီးထောင်စုတည်ဆောက်ဖို့ဆိုတဲ့အဟာကိုကျွန်တော်အတန်တန်ပြောခဲ့တယ်အခုလည်းကျွန်တော်တို့ဘူကော်မတီကပြောနေတာတော့ဒီပြည်တွင်းစစ်ကိုလက်နဲ့နဲ့စစ်နဲ့မဖြေရှင်းပဲနဲ့နိုင်ငံရေးအရာဖြေရှင်းရအောင်အဲ့တော့ခရီးတို့စီမှာနိုင်ငံရေးနီလာနဲ့ဖြေရှင်းခြင်းတဲ့ဆန္ဒအခိုင်အမာရှိသလားတည်ခြင်းတယ်ဆိုမှကျတို့မေးခွန်းမေးထားတယ်ဒါကိုမဖြေဘူးဟုတ်ကဲ့ဒါကိုမဖြေဘူးတို့မဖြေဘူးဟုတ်ကဲ့ကျွန်တော်မေးထားတာအခုလဲကျွန်တော်တော့ဟိုဟာပေါ့အဲကျွန်တော်မေးခြင်းတဲ့မေးခွန်းကဒါပဲဟုတ်ကဲ့မနေ့တနေ့ကတရုတ်နိုင်ငံရီလီမြို့မှာအဲစီဝေလုပ်တယ်သူတို့ကစီရင်နဲ့ဆိုင်တဲ့ဒီစခန်းတော်ဟာပေါ့တခုနှစ်ခုအဖြုတ်ပြီးမှကျွန်တော်ကိုဒီအပြစ်ခတ်ရဆိုင်ရစာချုပ်ချုပ်နိုင်ဖို့လောက်ပဲကြိုးစားဖို့လာကြတင်တယ်ကျွန်တော်ထင်တာအဲ့လိုပဲယူဆတယ်ဒါပေမဲ့ကျွန်တော်ကတော့မဟုတ်ဘူးဒါနိုင်ငံရေးနီလာနဲ့ဖြည့်ရှင်းပေးမှကျွန်တော်အပြစ်ခတ်ရဆိုင်ရမဟုတ်ဘူးဒီစစ်ပြင်းငိမ့်တော့အောင်စစ်မစစ်ဆိုတာကျွန်တော်မလူချင်ဘူးစစ်မရှိအောင်ပဲလုပ်လိုက်ရအောင်နော်အဲစစ်ပြင်းငိမ့်ရေးပဲလုပ်ချင်တယ်အဲ့တော့နိုင်ငံရေးနဲ့ဖြည့်ချင်းရအောင်အခုဒီအစီအဝေးကနဲ့ဒီနေ့ကနဲ့စပြီးမှနိုင်ငံရေးဆွေးနွေးရအောင်အခုကိုစရအောင်ဆိုမှနိုင်ငံရေးအရာပဲဖြည့်ချင်းရမယ်နိုင်ငံရေးအရာပဲဆွေးနွေးရအောင်ဆိုမှပြောတဲ့အခါကျတော့တို့အစီအစဉ်ပါမလာဘူးပါမလာတဲ့အခါကျတော့အဲနောက်အစီအစဉ်ကောင်းကောင်းလုပ်ပြီးမှအဲနောက်အစီအဝေးမှအဲနိုင်ငံရေးဆွေးနွေးရအောင်ဘာညာဆိုမှနိုင်ငံရေးဆွေးနွေးရအောင်ဆိုတဲ့အစကားကဒီအဲလွန်ခဲ့တဲ့အဲအစီအဝေးမှတို့ပစ္စကနဲ့ထွက်ဘူးတယ်ထွက်ဘူးတယ်အဲ့တော့အဲဘာပဲဖြစ်ဖြစ်ကျွန်တော်ကတော့နိုင်ငံရေးနဲ့မဖြည့်ရှင်းတော့ကတော့အဲစစ်ကြီးပဲဖြစ်နေတော့တို့လည်းထိမှာပဲနော်ဟုတ်ကဲ့ဟိုအတိုင်းပြရလဲနင့်နာမှာပဲဘာမှလဲဟိုအဲတူတက်ရဲဆိုတာကမပြောနဲ့တော့ဘာမှဖြစ်လာမှာမဟုတ်ဘူးဟိုကလေကဘာကဘာရဲ့မှာရှိတဲ့ကချင်လူမျိုးကိုဆရာပါများပြောချင်တယ်ကချင်ဟုတ်အဲဒီနေရာတကာမှာတော့အပြီးပြီးမှရှိနေတဲ့ဟိုဟာကချင်လူမျိုးတည်းရလဲဒါစီစီလုံးလုံးပဲရှိကြတယ်เนาะစိတ်ဝမ်းမကွဲတော့ဘူးအခုကเนาะစီစီလုံးလုံးပဲ
သစိတဝန်တည်းရှိတာကိုဟိုပါဘောအဲကျွန်တော်ကဟိုပါဘောအားရတယ်အဲဒီတိုင်းပဲအဲစူးစူးစီစီတော့စီစီလုံးလုံးနဲ့ဒါကျွန်တော်ရဲ့ဒါနိုင်ငံရေးညီမချက်ပန်းတိုင်ရောက်အောင်အာဒါချီတဲရမှာပဲဘလောက်အခက်အခဲပါဟိုပါအဲဒီအမျိုးမျိုးလက်ဖြားမှုနော်နိုင်ငံရေးမုံတိုင်းစီရေးမုံတိုင်းပဲလာပါစေအဲဒါကိုဒါကျွန်တော်အားလုံးရဲ့ဒါစီလုံးမှုရင်အားနဲ့အဲဒါအဲကြော်လွားရမယ်ဆိုတဲ့စိတ်ဓာတ်ကအမြင်မွေးရအောင်ဆိုတဲ့ဟောကျွန်တော်ဟောဟုတ်ကဲ့ဒီလိုမျိုးစစ်ဖြစ်တဲ့နေရာမှာတရုတ်ပြည်ကဆရာတော်ဘယ်လိုဆက်ဆံလဲဆရာတရုတ်ပြည်ကတော့တရုတ်နိုင်ငံသားတွေကတော့လာကူပါတယ်ဟိုအဲဒီခရစ်ယာန်တွေလည်းတရုတ်ခရစ်ယာန်တွေလည်းဟိုအစိုးရခွင့်မပြုတ်လဲလာကူညီတယ်အဲတာရှိတယ်ပြီးတော့မှဒီတရုတ်အဲနိုင်ငံသားတွေကလည်းအဲဟိုပါဘောအဲဒီလောပန်ဒီအရာအဲလောပန်ဒီကလည်းလောပန်ဒီရဲ့သူ့ရဲ့အဲဒီတတ်နိုင်တဲ့အဲဘက်ကနဲ့အကူညီတာတွေရှိတယ်အဲဒီဟိုယူရယင်ကျေမအဖွဲ့ဒီကလည်းယူရယင်ကျေမအရာဥမာဟိုပါဘောအဲဒီ really အဲကအဲယင်ချန်ကဒီလုံချောင်းကဒီမန်ရှိကအလုံးပေါ်လေသူတို့ရဲ့ဒီရင်ကျေစာပေနဲ့ရင်ကျေမှုအဖွဲ့ဒီကလည်းသူတို့တတ်နိုင်တဲ့လောက်လာကူတာတွေရှိတယ်အဲ့ဒါမျိုးရှိတယ်ဒါပေမဲ့တရုတ်အစိုးရအနေနဲ့ကြတော့အစိုးရချင်းချင်းဆက်ဆံရေးရှိနေတဲ့အခါကြတော့ကျွန်တော်တဘုံဒီကိုကြတော့သူတို့ရဲ့နိုင်ငံခြား policy ကလည်းဒီတဘုံဒီကိုမဆက်ဆံဘူးမကူညီဘူးအဆက်အသွယ်မလုပ်ဘူးဆိုတဲ့မူဝါဒရှိတဲ့အခါကျတော့တို့ကပြန်ခက်ပြန်တယ်ဟုတ်ကဲ့အဲအဲ့လိုနဲ့တို့ကတော့ဘာမှဟိုလှုပ်လို့မရဖြစ်သွားကြတယ်ဟုတ်ကဲ့ဟုတ်ကဲ့ UN တွေရောဝင်လို့ရလားဆရာ UN တွေကတခါနှခါတော့ဝင်လို့ရတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့မူဝင်ခိုင်းတော့ဘူးအဲဗမာတွေကမူဝင်ခိုင်းဘူးဟုတ်ကဲ့ဟုတ်ကဲ့ဆရာနောက်ဆုံးအနေနဲ့ပေါ့နော်ဆရာဒီကပန်းရမှာရှိတဲ့သူတွေရောယုံကြည်သူတွေရောဘုရားသခင်တွေအားလုံးကိုဆရာပါများဟိုပေါ့အကပြုတ်ချင်းတယ်အဲကျတော့အဲကချင်းဒီကနေပေါင်း50ကျော်စစ်တိုက်နေတာဟာကျတော့ဟိုဟာအဲဒီလက်နဲ့ကင်ချင်းလို့ဟိုဟာပေါ့ဒီစစ်တွေးဆာနေတဲ့အဲဒီဟိုသူတို့ရဲ့ပမာကဟိုဟာမီဒီယာထဲမှာထည့်တဲ့အကြမ်းဖက်တမားတို့ not terrorist team ဟုတ်ဘူးအဲကျတော့ဟာတော့ဟိုဟာပေါ့အဲဒီကိုရဲ့အစူရအကိုမတရားတော်လန်အဲဟိုပါအဲဒီတဘုံထနေတဲ့အဲအဖွဲစီမဟုတ်ဘူးလူမျိုးတွေမဟုတ်ဘူးကျတို့ကတကယ်ပြင်းလုံစာချုပ်ကိုပြင်းလုံစာချုပ်ကပြီးထောင်စုကိုဖွဲ့စည်းဖို့အဲစာချုပ်ဖြစ်တယ်ဒါပေမဲ့ပြင်းလုံစာချုပ်ကိုဒီနေ့အထိအကောင်အထည်မဖော်ဘူးပမာလူမျိုးခေါင်းဆောင်တွေရဲ့အဲတချို့ကြောင့်အဲ့ရမျိုးဖြစ်ခဲ့တယ်အဲဒါကိုအဲဒီပြင်းလုံစာချုပ်ရဖေဒရယ်ပြီးထောင်စုအဲပေါ်လာအောင်ကျတို့ဟာအဲဒီတွန်းအားလက်နဲ့နဲ့တွန်းအားပေးနေတာပဲဖြစ်တယ်အဲကျတို့ဟာဒီဥနိုရဲ့ခင်မှာပါလီမန်ဒီမိုကရေစီခင်မှာကျတို့ဟာပါလီမန်ဒီမိုကရေစီနည်းအရလည်းအဲပြောဆိုအတင်ပြဘူးတယ်ဒါလည်းမရလို့ပဲနောက်ဆုံးကြတော့လက်နဲ့ကင်လန်းစင်ကိုကျွန်တော်မတတ်တာလို့လက်နဲ့ကင်နေတာဖြစ်တယ်အဲ့တော့ပြင်းလုံစာချုပ်ကိုဗမာလူမျိုးတွေရဲ့ခေါင်းဆောင်တွေကပြင်းလုံစာချုပ်ကိုအဲဒီအကောင့်ထဲဖော်မယ်ဆိုရင်တော့အဲဒါဒီပြည်တွင်းစရာငင်းအေးသွားမှာဖြစ်တယ်အဲ့တော့အဲဟုတ်ကဲ့ဒီဟိုပါဘောကျွန်တော်က terrorist တွေမဟုတ်ဘူးအဲဆုတဲ့အဟာကိုဒါရှင်းပြခြင်းစင်ရဲတော့တနတ်ကင်တာမဟုတ်ဘူးမဟုတ်ဘူးကျွန်တော်ကတနတ်ကင်ချီလို့တော့ဟိုပါပေါ့တစစ်တဲ့ဂျင်တဲ့ဟိုအဲလူရင်းနော်လူမျိုးဒီမဟုတ်ဘူးနော်အရင်အဆိုင်ဘာဘေရီယန်ပေါ့လေနော်အဲဘာဘေရီစင်အဲပုံစံမျိုးနဲ့ကျွန်တော်လုပ်နေတာမဟုတ်ကျွန်တော်ရဲ့ rights နော်အဲကျွန်တော်ရဲ့ justice အဲကျွန်တော်ရဲ့ freedom အဲကိုရဖို့နော်အရာပဲကျွန်တော်ဒါလုပ်နေတာဖြစ်တယ်ဟုတ်ကဲ့ဟိုအဲတည်စီခြင်းနဲ့ဟုတ်ကဲ့ဆရာတို့ရဲ့ရန်သူကဘယ်သူလဲဆရာကျွန်တော်ရဲ့ရန်သူကစာတန်ပဲအခုစာတန်ဟိုဟာစိတ်သက်ဝင်နေတဲ့ဗမာလူမျိုးခေါင်းဆောင်တချို့ကြောင့်ပဲဘာလို့ဆိုစာတန်စိတ်မဝင်ဒါ
ဒါမျိုးဖြစ်မှာမဟုတ်ဘူးလေပြင်းလုံးပြင်းလုံးစာချုပ်ကိုလေးစားမှာပဲလေဒါလူမျိုးတောင်ပေါ်တားဒီကနိုင်ငံရေးဘာမှနားမလည်ဘူးဥပဒေနားမလည်ဘူးမကြွန့်ကျင်ဘူးဆိုမှသူတို့ရဲ့လက်အောက်ခံနိုင်ငံသားပုံစံဖြစ်ရမယ်ဆိုတဲ့စိတ်ဓာတ်ကဒါစာသင်ရဲ့စိတ်ဓာတ်ပဲလေကျွန်တော်ကဒီအခုဗမာဒီကောင်းဆောင်တွေစာသင်ရဲ့လူစာသင်လို့ပဲခေါ်တယ်အခုဟုတ်ကဲ့ Thank you ဆရာ။ဆရာကောင်းကြည့်ပေးပါစေနော်။ဟုတ်ကဲ့